ဒီနေ့မိတ်လိုက်တဲ့မျက်လုံးတွေမနှက်ပြန်ပွင့်မလာနိုင်ခဲ့ငါချစ်တဲ့ငါမိသားစုစီကိုငါဘတော်မှပြန်မလာနိုင်ခဲ့ရင်ဖွင့်နေကြငါတငယ်ချင်းတွေကိုငါစကားတွေထပ်မပြောနိုင်ခဲ့ငါမိမရတဲ့လူတယောက်ကိုအုံနောက်မှာထပ်ပြီးငါပုံမဖော်နိုင်ခဲ့မိဟာတန်းနဲ့ရှင်မိမွေးပေးတဲ့ဂျေဇုကိုငါပြန်မဆက်နိုင်ခဲ့လူလောကရဲ့ဆွဲခေါ်လာတဲ့အဖေကိုငါဘာမှမလုပ်ပေးနိုင်ခဲ့ကိုယ်တိုင်ရတဲ့ဝင်ငွေလေးနဲ့ကျွန်တော်အိမ်ကြီးတစုံစားတော့မကတော့နိုင်ခဲ့အဖေနဲ့မိမျက်နှာကိုကြည့်ပြီးတငယ်ချင်းတွေနဲ့အဝတ်စားခြင်းသာမပြိုင်ခဲ့ဖန်ဆင်းပေးအဖျားသခင်ကိုဦးသုံးချိန်ချဒုက္ခတွေအတွက်အပူမကတ်နိုင်ခဲ့နေထိုင်ခွင့်ပေးတဲ့ကဘာမြေပေါ်မှာအပင်တပင်တော့မဆိုင်ပေးနိုင်ခဲ့ဒါမဲ့နှစ်တွေအတွက်စိတ်ကူးရင်ပြီးမနှက်ဖြန့်နေကိုမသေးကြနိုင်ခဲ့ဘသူ့ဘာတွေငါလုပ်ပေးပါမယ်ဆိုပြီးကတိတွေနဲ့အာမချောင်နိုင်ခဲ့နှက်ပြည်နဲ့ငယ်ဖះရွေးမလဲလို့ငေါ့တယောက်ယောက်ကများမေးခဲ့အတိတ်မှာဘာတွေငါလုပ်ခဲ့မိလဲဆိုတာမိနစ်ပိုင်းစားအချိန်ပေးပြီးမတွေးခဲ့ငါဟာရေပေါ်စီတွေးခေါ်တွေကောင်းတဲ့ထဲပြီးငါသမိုင်းငါမရေးခဲ့လှုပ်ချင်တာတွေလှုပ်နေငါချစ်တဲ့သူတွေအတွက်တစုံတစတော့ထဲမတွေးခဲ့တက်ရှိရရိုးစုအစတင်တဲ့ဂီတောက်လက်ရှိ artist တွေကိုခိုးချတွေးခဲ့ကျောင်းသားဘဝမှာဘလာဆောက်ပေါ် red တွေလက်တဲ့ဆမ်းပြီးမရေးခဲ့အချိန်ခဏလောက်ပေးပြီးအမေဖြစ်စေခြင်းနောက်မိစီမေးခဲ့တငယ်ချင်းတွေလောက်မေးကိုအချိန်ပေးခဲ့အမေစင်ပြေရဲ့လားလို့မေးခဲ့အရက်တော့ပြီးပြန်လာတဲ့ရက်နန်းနန်းနဲ့မတွေးပဲအဖေဖေးမှနေခဲ့အဖေရဲ့စိတ်ပင်ပန်းမှုတွေကိုမေးခဲ့အဖေစင်မပြေမှုတွေကျွန်တော်တွေးခဲ့ကျွန်တော်လည်းဖေးလို့တောက်တတ်ပြီးကျွန်တော်လူတွေချောင်းအဖေကိုမေးခဲ့ကျွန်တော်အိမ်မဆိုးတွေမပြီးဒီနိုးထားရှာတဲ့ချိန်မှာအဖေကိုသာမတွေ့ခဲ့အမှုပညာချင်းတူပေမဲ့ကြပြဆရာတွေကိုနိုင်ငံလူတွေမျက်နှာသာပေးခဲ့တန်မိုးရှိတဲ့ artist တယောက်ကိုဒီလူတွေသာတန်မိုးတွေ့ခဲ့ဆရာအောင်ချင်းတို့ဖြစ်တယ်လို့မသေးခဲ့ SCY ပိုင်ရှင်မဲ့ပြီးမသေးခဲ့စာပေနဲ့ကြပြတွေကိုမမေ့ခဲ့ဒီလူတွေသာချင်းတွေကိုမမေ့ခဲ့တီးဖို့မလိုတဲ့အရာတွေကိုတွင်း secret ပြချွေဖို့အထီကိုမေ့ခဲ့ဘောမှာချစ်ရဆုံးသူနဲ့ဘတော်မှပြန်မစုံနိုင်တော့တဲ့အထီသာမဝေးခဲ့မင်းနဲ့ငါသာဘဝမှာမတွေ့ခဲ့ချစ်တဲ့အကြောင်းတွေကိုပြောပြပြီးတော့ငေါ့ချစ်ရလားလို့မင်းကိုမမေးခဲ့မင်းရောငါရောနာကျင်မှာမဟုတ်လေဘာသာအများရှိတဲ့အထဲမှာယူတမျိုးစီမို့တေးရင်ဖဲသွားရအောင်မလဲသိပ္ပံပညာလို့တွေးလိုက်နှောင်ဘဝမရှိတာလက်ခံလိုက်လက်ရှိမှာဘာလို့မလဲကိုယ်နဲ့ပဲဆိုင်တဲ့ဒုက္ခဘယ်သူမှမကူညီလို့ဘာသာမဲ့တယောက်လို့ဖြတ်တမ်းမလားဖျားသခင်လေးဦးကိုရန်တိုက်မလားမင်းဘာလို့မလဲမျက်လုံးနှလုံးဖွင့်လို့သက်ရှိသေးရင်မင်းအရှင်ဆုံးဖျားသခင်ကိုကျေးဇူးတင်ပြီးမင်းဖေနဲ့မင်းမေကိုကျေးဇူးတင်နေထိုင်ခွင့်ဆက်ပေးလို့ကဘာကြီးကိုကျေးဇူးတင်အရာအလုံးကျေးဇူးတင်မင်းကိုမင်းလဲကျေးဇူးတင်စောက်ချင်းရုပ်တဲ့လူတွေကိုကျေးဇူးတင်ဘဝအတွက်သင်ခန်းစာတွေပေးလို့အကယ်၍လူတယောက်သေးသွားရင်မငိုနဲ့ तू ကမင်းတို့ထပ်ပူပင်ရှင်းသွားပြီအပေါ်ရင်စကလုံးတွေလည်းညင်းစရာမရှိတော့နောက်ကျောအထိုးမဲ့ဓာတ်တွေလည်းကင်းသွားပြီ तू ခောက်နေကြတကားတွေလည်းပွင့်သွားပြီမှောင်တွေလည်းလင်းသွားပြီပတ်ဆိုင်လွှမ်းမိုးမှုတွေလူသားချင်းဖောက်ပြန်မှုတွေလည်းကင်းသွားပြီတနာရမှာမင်းကိုမင်းပဲဘဝအသေးရတာလွယ်တဲ့လောက်ရှင်းရတာခက်တယ်ဘာတွေဖြစ်မစွန့်ပြည့်ရတဲ့အမေရှိသေးတယ်ရှုံးပေးရတာမမှတ်နဲ့ကြိုးစားပါတို့တော့ဘေးမှာရှိနေတဲ့လူတွေကိုအကောင်းဆုံးတန်ဖိုးထားပါမင်းကိုမင်းလည်းအကောင်းဆုံးချစ်ပေးလိုက်ပါ Yeah